Good morning. My name is Jamal Smith, and I'm the Executive Director of the Indiana Civil Rights Commission. We are the state's governmental agency. ကျွန်တော်နာမည် Jamal Smith ဖြစ်ပါတယ်။ကျွန်တော်ဟာ Indiana ပြည်နယ်နိုင်ငံသားများရပိုင်ခွင့်ဆိုင်ရာ Commission ရဲ့ Director လည်းဖြစ်ပါတယ်။ဒီတစ်ယောက်ကခင်ဗျားတို့ရဲ့လူမျိုး၊လိင်မျိုးအစား၊ဇာတိနိုင်ငံ၊ဘာသာရေးဒါမှမဟုတ်မတမ်းမဆွမ်းမှုတို့အပေါ်ခွဲခြားဆက်ဆံလာရင်ကျွန်တော်တို့ကိုဆက်သွယ်တိုက်ကြားနိုင်ပါတယ်။ဆက်သွယ်ရန်ဖုန်းနံပါတ်ကတော့18392369ဖြစ်ပါတယ်ခုလိုခွဲခြားဆက်ဆံမှုမျိုးကိုခင်ဗျားတို့နေထိုင်တဲ့နေရာမှာပဲဖြစ်ဖြစ်အလုပ်ခွင်မှာပဲဖြစ်ဖြစ်ဒါမှမဟုတ်အားကစားလုပ်တဲ့နေရာမှာပဲဖြစ်ဖြစ်ကြုံတွေ့နိုင်ပါတယ်ခင်ဗျားတို့ရဲ့တိုင်ကြားချက်ပေါ်မှာမူတည်ပြီးကျွန်တော်တို့ကစုံစမ်းစစ်ဆေးမှုတွေပြုလုပ်နိုင်ပါတယ်အဓိကနားလည်ထားဖို့ကတော့ခွဲခြားဆက်ဆံခံခဲ့ရရင်ခင်ဗျားတို့မှာတိုင်ပိုင်ခွင့်ရှိတယ်ဆိုတာနားလည်ထားဖို့လိုပါတယ်။ထော်ရီမျိုးကိုလာခဲ့ရခြင်းရဲ့ရွေချယ်တဲ့မှာတစ်ခုကတော့ဒီမှာနေထိုင်တဲ့မြန်မာပြည်သားမိသားစုများနဲ့ဆက်သွယ်ရေးလမ်းကြောင်းဖွင့်ချင်လို့ပါ။ပူးပေါင်းဆောင်ရွက်ချင်လို့ပါ။ထော်ရီမျိုးတွေမကောက်ပါဘူး။အင်ဒီယားနာပြည်နယ်တစ်ဝန်းလုံးပြန့်နှံ့နေထိုင်နေတဲ့မြန်မာပြည်သားမိသားစုများနဲ့ခုလိုပဲဆောင်ရွက်ချင်ပါတယ်။ကျွန်တော်တို့အဖွဲ့ဟာထော်ရီမျိုးအပါဝင်အင်ဒီယားနာပြည်နယ်တဝမ်းလုံးမှာရှိတဲ့မြမပြည်သားမိသားစုများနေထိုင်တဲ့နေရာအသီးသီးနဲ့အခါနာအသီးသီးကိုတွားကြည့်လာကြည့်လုံနေမှာဖြစ်ပါတယ်ဂျွန်လ9ရက်နေ့ဒီနေ့မှာတော့အင်ဒီယားနာတက္ကသိုလ်ပါဒူးတက္ကသိုလ်ဖော်ဒွေးမြို့မှာရှိတဲ့အမေရိကန်မှာအခြေချနေထိုင်သူများနဲ့ပတ်သက်တဲ့သင်တန်းတစ်ခုကိုတွားရောက်လေ့လာမှာဖြစ်ပါတယ်ဂျွန်လ18ရက်နေ့မှာဖော်ဒွေးမြို့နေမြမပြည်သားမိသားစုများရဲ့ခေါင်းဆောင်များနဲ့တွေ့ဆုံဆွေးနွေးမှာဖြစ်ပါတယ်တခါဂျွန်လ20ရက်နေ့မှာ Catholic Charities မှာကျင်းပမယ်ကမ္ဘာဒုက္ခသည်များနေ့အခမ်းအနားကိုလည်းတက်ရောက်မှာဖြစ်ပါတယ်ဇူလိုင်လထဲမှာ Fort Wayne မြို့နေမြမပိသားမိသားစုများနဲ့ရင်းနှီးနှီးတွေ့ဆုံဆွေးနွေးဖို့စီစဉ်ဆောင်ရွက်လျက်ရှိပါတယ်နိုင်ငံချုပ်အနေနဲ့ပြန်ပြောင်းရမယ်ဆိုရင်ခင်ဗျားတို့ရဲ့လူမျိုးလိင်အမျိုးစာဇာတိနိုင်ငံဘာသာရေးနဲ့မတမဆွမ်းမှုတို့အပေါ်ခွဲခြားဆက်ဆံခံရမယ်ဆိုရင်ခင်ဗျားတို့မှာတိုင်ကြားပိုင်ခွင့်ရှိပါတယ်ကျွန်တော်တို့ကိုဆက်သွယ်တိုင်ကြားဖို့ဖုန်းနံပါတ်ကတော့18392669ဖြစ်ပါတယ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျား